အားအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုကြည့်ရမယ့်ဗီဒီယိုလေးကတော့ရဲဘော်ရှန်လင်းနဲ့ဆရာလေးမြေကျော်ရဲ့ဗီဒီယိုဖြစ်ပါရဲ့နော်အဲ့တော့နေပြီးတော့မှတကယ်ဒီအမှုပညာသမားတွေကနိုင်ငံရေးကိုမသိပါဘူးဆိုပြီးမှဘောတစ်ဖက်သက်မှနေတဲ့ဒီဒိန်းတောင်ကိုပေါ့နော်ပြောထားတဲ့ဗီဒီယိုဖိုင်ရဲ့တခြားသတင်းတွေကျွန်တော်တို့ကြည့်ရမှာဖြစ်ပါရဲ့နော်အဲ့တော့ဝါနဲ့တရုတ်ရဲ့အခြေအနေလေးတွေကိုရှင်းပြထားတဲ့ဆရာလေးမြေကျော်ရဲ့ဗီဒီယိုဖိုင်ကိုလည်းနောက်ဆုံးမှကြည့်ရမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်စကားအများကြီးပြောရပါမယ်တော့အိမ်မှာနောက်ထောင်ကြည့်လာနော်ကျွန်တော်ရင်ဒီပါဆရာဒီဗီဒီယိုအချက်လေးရှင်းတဲ့ကျွန်မရဲ့ဗီဒီယိုပြပြရောရဲဘက်တွေကျွန်တော်တို့ရဲ့တော်လိုင်းရင်ဘယ်ရောက်နေပြီလဲဆိုတာကိုကျွန်တော်ရဲ့ comment မှာဝင်ရောက်ရှင်းလိုက်ပါတော်လိုင်းဘယ်ရောက်နေပြီလဲရန်ကုန်ကိုရောက်နေပြီမန္တလေးကိုရောက်နေပြီဒီဗီဒီယိုကိုရောက်နေပြီပေါ့ဟုတ်ပြီဒါကလက်ရှိအခြေအနေကိုကျွန်တော်ပြောနေတာနောက်ထပ်ကျွန်မရဲ့ဗီဒီယိုကိုအားရဝမ်းသာဖွယ်ခရင်းအောင်ဟုတ်ကဲ့အဲ့ဒီ train ကတော့လက်ရှိအချိန်မှာကျွန်တော်တိုင်းရင်းသားညီကိုလက်နက်ကိုင်ဖွဲ့စည်းနေတယ်ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေတိမ့်ပိုက်ချိန်ချုပ်ထားတဲ့ရာဂိုင်းနှုံးပေါင်း90 shit ရာဂိုင်းနှုံးထိုင်ပြည်သူနေစင်နဲ့ညဒီရလာတိုးနေတာကျွန်တော်တို့ရဲ့ပြည်သူတွေရဲ့မြစ်ကြာတွေကိုခံယူထားတဲ့ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေဆက်ဆောင်ဟုတ်ပြီဒီနေ့ဩဂတ်စ်ကိုချက်နေမနေ့ကဩဂတ်စ်ဆက်ဆက်နေမှာတဲ့ကမူဆယ်မြို့တိုက်ခိုက်တိတ်ပိုက်နေတာချွင်အချို့သောဆရာရဲ့ညီကိုတွေအဲ့ဒီဂျင်းလူကြီးကိုနားဆွဲနေမယ်လို့တော့ယုံကြည်ပါတယ်ဟုတ်ပြီလားဒီတို့တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့မူဆယ်မြို့ကိုလည်းပဲချဲတက်နေလုံနေကြသေးတယ်ဒီချိန်ချဲတက်တွေကတော့ကျွန်တော်ပတ်စဘောမန်တိုက်ကတော့ရေကုန်နှုတ်ပိုက်လို့နေပါတယ်ကျွန်တော်တို့ဘက်ကလည်းပြတ်သားရဲစစ်စင်ရေးလို့စင်နေနေရဆိုတာကိုလည်းကျွန်တော်ရဲ့နေပါလေအမြဲတမ်းဖိရကျွန်တော်ဟုတ်ဒါပေမဲ့ကျွန်တော်တို့တိုင်းနာနဲ့တိုင်းပွဲစည်းလို့ねကျွန်တော်တို့ပြည်သူ့ကော်ရေးတပ်ဖွဲ့ဝင်တွေအဲ့ဒီမြို့ကိုတိုက်ခင်နေတာအဲ့ဒီမြို့မှာရှိတဲ့တာဝန်ယူထားတဲ့စစ်လုံးဝမတိုက်ဘူးတဲ့စစ်တိုက်တဲ့အဖွဲ့ချုပ်ရှိတဲ့အကကောင်းပြီးတော့ရာထူးရလာတဲ့ရာမာကတိုင်းဘူးဘိုချုပ်ဆိုးလိုက်ကိုကျွန်တော်တို့ကတရားဝင်ကမ်းလှမ်းထားတော့ဒါကကျွန်တော်တိုင်းနာညီကိုရင်းနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေသဘောထားညီမြတ်စစ်ချတွေ့ကိုကျွန်တော်တို့ထပ်ပြီးတော့ညီရဆောင်ယူပါဘူးဟုတ်ပြီမူဆယ်မျိုးပြမရှိတဲ့ကျွန်တော်တို့ရဲ့မိဘပြည်သူတွေရဲ့ဘာလို့တောက်ဝေးစီစဉ်ပြီတိကစီဂျူဆောအဲ့ဒီမှာလက်ရှိတောင်းဝင်ယူလာတဲ့စစ်တိုက်တဲ့ဖွဲ့ချုပ်လည်းရှိစစ်တိုက်ဖူးတဲ့ရာမကတိုင်းမူလည်းမဟုတ်တဲ့သူကပားချက်ပါနဲ့ယာတို့ရလာခဲ့တဲ့သူကိုကျွန်တော်တို့တရားဝင်ပုံစံပြီးတော့ကြောက်ကြခဲ့တာတော့နိုင်ရေးတမိုင်းမှာအမြင့်ဆုံးသောယာတို့နဲ့ကျွန်တော်တို့ပြည်သူပေါ့အလေးဝင်ဖို့အတွက်ပြည်သူညနာမူပြီးတော့ပြည်သူရဲ့မြစ်တာကိုခံယူဖို့အတွက်တော်တော်ဝေါ်တာချီးစွာနဲ့သူကိုကန့်သန့်ခဲ့ပါသေးတယ်။အဲဒီကန့်သန့်မှုကိုဟိုးရောင်ရောင်ဒီရောင်ရောင်လုပ်နေရှင်တော့ကျွန်တော်တို့လာရှုံလောက်ကန်မှာအမိထားတဲ့အချမ်းသာဖက်စစ်တရဘူချုပ်တွေရဲ့တမိုင်းစင်လာတွေကိုကြည့်။ချီးပုံခံနေတဲ့ဆိုရင်တော့ချီးပုံခံတဲ့လမ်းစဉ်ကိုလိုက်ဘောပါဆုံးဝေးပြီးတော့ခွေးတော်မှာစားတဲ့လူကုန်တဲ့ခါစတားကုန်တဲ့ခါမရှိဘဲနဲ့ဝေးစင်ငကြဲကိုပတ်ကိုကျင်းတူပြီးတော့ထိုးစင်ချင်တဲ့ဆိုရင်တော့ပိုလန့်ကိုရွှင်းကျွန်တော်တို့တိုင်းတိုင်းညီကိုနဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့သဘောထားချင်းမြင့်မှုကအတိုင်းတာကိုရှိရဲဆိုတာကျွန်တော်ရဲ့မိပါတယ်ဒီပါကျွန်တော်တို့ကလည်းပြပြတတလုံရတော့မယ်စီအချင်းဒီချင်းတွေကိုကျွန်တော်ရဲ့မိပါတယ်ကျွန်တော်အေးစစ်ပြောနေတာအပြင်ရတဲ့သူတို့ဟာလက်ရှိအချိန်မှာအကြမ်းဖက်ဖက်စစ်ကျွန်တော်တို့အောက်မှာရှိတဲ့စစ်မှုရဲ့ဥပဒေအောက်မှာအဖြစ်နဲ့စစ်မှုထမ်းဖို့ကြောက်လာတဲ့လူငယ်တွေကိုထိုးထွင်းပြီးတော့ကျွန်တော်တို့ကိုခုခံစီတာဟုတ်ပြီဒီလူငယ်တွေကလည်းပဲတနတ်တန်ကြားအောင်ပေါ်မှာခြေရောသေးရောထွက်နေလို့အဲ့ဒီနောက်ချုပ်ညုတ်ကန်ကျွန်တော်တို့မြူးမူဆယ်ဘက်ကကျွန်တော်တို့ပြည်သူတွေကမပြောလဲဆိုကျွန်တော်တို့မှာစိုးဆိုင်ဆိုင်ဝင်ပါပါအဲ့ဒီစိုးဆိုင်မှာလက်ရှိကျွန်မဖက်စစ်အောက်မှာရှိတဲ့ဘုံမှုဘုံကျုပ်တွေစိုးဆိုင်မှာတိုင်ပါလာဝယ်လို့ရပါတယ်ဆိုတော့ဒီကလက်ရှိအခြေအနေကိုဒ
တကယ်လို့တင်းတင်းကြပ်ကြပ်လေးပြောသွားတယ်တိုင်ပါလေးတော့ဝယ်ထားပါတယ်ဘာဖြစ်လဲလဲစတော့တိုင်သားညီကိုရင်းနဲ့ပြည်သူကဝယ်တော့ဖွဲ့ဝင်ဝတိုင်းတဲ့အချိန်မှာကြောက်အားနဲ့အားနဲ့ချီတော့သေးတော့ထွက်နေတာမြင်မကောင်းရှုမကောင်းလို့ပါလေအဲ့ဒါကမူဆေကဒီလိုတို့တို့ရဲ့အတန်စရယ်ဒီပါလို့မူဆေရုပ်စိုးအောင်လားမဆိုးအောင်သေးဘူးလားဘယ်အချိန်မှာဆိုးအောင်ပါလဲဆိုတာကိုလည်းကျွန်တော်ရပြီးပါတယ်ကွန်မန့်မှာထပ်ပြီးတော့ရေးလိုက်ပါကျွန်တော်ရပြီးပါတယ်ကျွန်တော်တို့ပြည်သူ့ပွဲရေးတပ်ပွဲဝင်မာမိတ်တွေနဲ့ကျွန်တော်တို့ရဲ့လူငယ်တွေကိုယုံကြည်ပေးလိုက်ကြာကြာကပ်ပြီးနိုင်ငံတနိုင်ငံလုံးမှာနေစရာမရှိဘဲနဲ့မန္တလေးကျုံးဘော်မှာတော့သဲအိတ်တင်နေရတဲ့အခြေအနေရုပ်ပြက်စင်းပြက်ကျွန်တော်တို့နိုင်ငံအဲမှာရှိတယ်အကြမ်းဖက်ဖက်စစ်ဝိရိယလက်ရှိပုံစံတွေကိုပြင်ရတာကျွန်တော်ရဲ့ပြည်သူတွေကျွန်တော်ရဲ့ပြည်သူတွေနိုင်ငံပြင်မှာစီးပွားရေးတွေကြက်တဲနေတာကတို့စစ်ဘေးထွက်တွေကိုလူလဲခံနေရတဲ့ဂျာမန်တို့တွေရဲ့ဒိန်းတွေတို့တွေရဲ့တော့ပြညာချက်တွေတို့တွေရဲ့ပုံရိပ်တွေကိုမြင်လိုက်တာနဲ့ကမ္ဘာမှာကောင်းဆုံးသောဟာတရုပ်ရှင်ကာချီတွေကိုထပ်ပြီးတော့ကြည့်နေမြင်နေရတဲ့ပုံစံမျိုးကိုကျွန်တော်တွေ့နေရတယ်မူဆယ်မျိုးကိုကျွန်တော်တို့မနေ့က၈နာရီမိနစ်30တဲကစတင်တိုက်ခိုက်ခဲ့ကျွန်တော်ရဲ့မိပါတယ်တိုင်ဝမ်စာကင်တဲ့ကကျွန်တော်တို့မူဆယ်မှာရှိတဲ့ကျွန်တော်ရဲ့မိဘပြည်သူတွေရဲ့မျက်နှာကိုငဲ့ညာပြီးတော့ကျွန်တော်တို့ပြည်သူနဲ့ပူးပေါင်းဖို့အတွက်ကျွန်တော်တို့ကံလန်းချက်ကိုငင်းဆန်နေအောင်မယ်ဆိုရှင်တော့ပြည်သူရဲ့တခတ်မှုဟာတပည့်ချော့ပဲအစဲစားစတဲ့အတွားပါလိမ့်မယ်ရမကတိုင်မှုကပားချပါကောင်ကိုမိုင်းကိုရှေကိုတွင်းကိုတူဝေစီကိုဂျုံထိုးပြီးတော့စင်းလာတော့မှကောင်းကောင်းစင်းကိုပေးမှပုံဘူးတော့ကျွန်တော်တို့ရှေ့မှာရှိတဲ့တာဂါတွေကိုကြည့်စခွေးတွေရဲ့လောင်းဝေကိုရက်ွက်တဲ့မျိုးတွေကခွေးတွေစားတာတော့မှစားကုန်နိုင်တော့တဲ့အခြေမျိုးတွေဟုတ်ပြီပြီးတော့မှကျွန်တော်တို့တညာပါအောင်တနာပါအောင်ဆိုတဲ့ညစ်ညီကတို့လက်ရှိအချိန်မှာလည်းသူတို့ဟာမူဆယ်ကျွန်တော်တို့ဓာတ်ချုပ်ကြသွားတဲ့ရှင်မအဲ့ဒီမှာရှိတဲ့ဂျမတ်ပတ်စစ်တက်ရဲ့ခေါင်းကြီးပိုင်းတွေကတရုတ်ပြည်နယ်စပ်ကျောမှာအိမ်တွေငှားပြီးတော့ရုံးတက်ရုံးစင်းလုပ်နေရတယ်ဆိုပါလား။ဘာလဲ။ဒီပါအဖို့အစိယိုးဟာ။ဘာလဲ။ဒီဘီဆိုရ။တပ်ပြောဘာလဲ။လေးတိုင်းဆိုရ။အချိန်ကားတက်ပြပြပါပါတယ်ကျွန်တော်ဒီပါ။ဟုတ်ပြီ။လက်ရှိမူဆယ်ရဲ့ခင်းချင်းကိုတရန်ပြူကာဘရဲ့တပ်ဖွဲ့ဝင်တွေရဲ့ဘော်တူမြေကိုဆက်ဆောင်မှုကိုပြည်သူ့အကြုံချီးပေးပါအကြံကေမှာလဲအောင်ပွဲတွင်းတွေကိုတက်ပြီးတော့ကြားနေရအောင်ပါပါပြင်မှုလေးပြင်မှုလေးမဲလေးမဲလေးလို့ဖြစ်နေတဲ့အချိန်မှာကျွန်တော်တို့အညာတဲ့အညာတဲ့တော့မှရှိတဲ့ညာသားကြီးတွေကလည်းဂျူရွာတဲ့ကအမှတ်ဖတ်စစ်ခွေးလောက်ကောင်ဂျူဂီကိုလည်းပဲဝင်အောင်ရှင်းလင်းခဲ့တာကလည်းစိတ်ဝင်စားဖို့ကောင်းနေတယ်ဆိုတော့ထောက်ရပြီးပါတယ်ဟုတ်ပြီကျွန်တော်တို့ဒီကပွဲရေးတပ်ဖွဲ့ဝင်လူငယ်တွေရဲ့စီရင်ကြိုအားတွေဒီကောင်လေးလုံးဝကိုဖမ်းလို့မရတဲ့အခြေအနေမန်လေးမန်လေးကျောင်းမှာတိတ်တိတ်ကနေတဲ့အခြေအနေကျွန်တော်တို့အညာမှာဒီစကန်တွေပြောင်းသွားပြီဟုတ်တယ်လားကျွန်တော်ယူပါတယ်ဟုတ်ကဲ့ပါနောက်တစ်ဂျင်းပုတ်ပုတ်ချက်ပြီးတော့ကြည့်ကြည့်အောင်ကျွန်တော်ယူပါတယ်နောက်အောင်တော့လေခွေးမြက်လုံးပိုင်ရှင်ဒိန်းတော့လက်ရှိချိန်မှာအကြမ်းဖက်ပတ်စစ်ဘောကိုညှို့ဆုံနဲ့မနေတယ်။အမှုပညာရှင်ဘောပဲနဲ့အမှုပညာရှင်တွေဖြစ်နေတယ်။ကိုသမိုင်းကိုရှင်းနေတာတဲ့ခမားတို့ကကျွန်တော်တို့ရုပ်ရှင်တကားကိုကြီးခဲ့ဘူးလို့ပြောတယ်။ဒါတော့ထဲမှာခမားတို့ရဲ့နာမည်စရင်ကျွန်တော်တို့မှတ်ပြီးသွားပြီ။ခမားတို့ကတော့ဘူးပြည်သူလက်ထက်ကလွတ်မှာပေါ့။ဆိုတော့ဒီချိန်ကြီးမိုက်ယုံကြီးနေတဲ့ဘဝအောင်နောက်တော့မရှိပြန်နဲ့ခွေးမြတ်ဆုံးပါရှင်လို့ကျွန်တော်ပြောတာအကြောင်းရှိတယ်။လက်ရှိအချိန်မှာ MNDAA ကိုငှက်ညီတော်တပ်ဖွဲ့ဝင်တွေကလော့ဘိုင်လာရှိုမူဆယ်တီချာမန်စစ်စင်ရှင်းရမှာပါဝင်စင်တွေနေတဲ့အချိန်မှာသူတို့ရဲ့အော်အောင်ရင်ဖြစ်နေပြီးတော့ကြောက်ရံကြခွေးဥဒဏ်တွေကသူတို့ချက်ပါမှာစုနေတာဟုတ်ရဲ့။ခွေးမူတဲ့ခွေးဂျဲမှာအောင်နောက်ရှိတယ်ခွေးမြတ်ဆုံးတဲ့ဒိန်းတော်ဆိုတဲ့အမှုပညာရှင်နဲ့ပါလိကဘိုးပြဟုတ်ကဲ့ကျွန်တော်တော်လန်တော်မှုပညာရှင်တွေရဲ့
ကျွန်တော်ကိုစိတ်ပြီးတော့မင်းတို့ကိုနေတက်ကျွန်တော်တို့ပြည်သူကလည်းပဲခင်ဗျားကိုကိုမိတဲ့အချိန်မှာဘာလို့ရှစ်စိတ်ကွဲအောင်ပြန်ပြန်ဆိုင်ဖို့တော့လက်ကိုတော်မှာချက်တင်ထားတာ၃နှစ်နဲ့ရှစ်လရှိနေပြီဆိုပဲဗျာဟုတ်ကဲ့ကျွန်တော်တို့ MNGA ကခုနကတော့တပွဲဝင်ပြီဒါရှိုးကိုတက်ခိုက်တင်ပတ်ပြီးတဲ့အချိန်မှာတရုတ်စန့်ကျင်ရှင်မလာရှမ်းဘောတော်မှာမစားဘူးဆိုပဲဗျာဆိုတော့ယန္တတိရှိတယ်ဆိုရင်လည်းတရုတ်တိုင်လူရှိမှဆန္ဒပေါ်ပြပါလားဗျာဘာမဟုတ်တဲ့ဆိုင်ဘုတ်တွေကိုကန်ပြီးတော့လူသေးအလောင်းတွေတို့မအောင်စားတောင်းသားတွေတို့ပြနေလို့ကျွန်တော်တို့တော်တော်မှရှိဇမဖတ်တော်သားတွေကစိတ်ဝင်စားပဲခြေလို့လားစိတ်ကိုဝင်စားပြည်သူကပေါ်ရေးတစ်ဖက်ဝင်လူငယ်တွေဘာတွေလုံးလဲလူငယ်တွေဘာတွေတုံ့ပြန်လဲလူငယ်တွေဘလို့တွေစဉ်းစားနေကြလဲဆိုတော့ပဲဝင်ကြီးထောက်ပတ်ကိုအမြဲချက်ပြီးဆိုင်နေတဲ့ကျွန်တော်တို့ရဲ့ပြီးပါဟုတ်ပြီဒိန်းကြောင့်နဲ့ပတ်သက်ပြီးတော့တို့ဘုကျွန်တော်တို့ဘလို့ပြစ်ပေးမယ်ကျွန်တော်ရဲ့မိပါမကြာခင်မှာ9ဒီတော့မှရှိတဲ့စဘောကိုရက်လိုက်စဘောကိုမှာစဘောကိုမောလိုက်စဘောကိုကိုက်နေတဲ့အမှုပညာရှင်တွေနဲ့စစ်တော်ပြီးနေအကုန်လုံးကိုကျွန်တော်တို့ပြည်သူတစ်ခဲကိုပဲဝါကွာအပ်လက်ရှိကျွန်တော်တို့လာရှုံးမှရှိတယ်စစ်စေးရှုံးမှာကျွန်တော်တို့ MNGA ကိုကန်ပြီးတော့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့လူငယ်တွေဘလို့မျိုးဆောင်ရခဲ့လဲဆိုတော့ရုပ်တံဗီဒီယိုနဲ့တကွာသိစက်ခဲ့တာဒါကိုမျက်လုံးကခွေးမျက်လုံးဆိုတော့လေသူတို့ကမမြင်နိုင်ဘူးဗျာသူတို့ရဲ့မျက်လုံးကဘာတွေဆိုပြီးဘာတွေပိုက်နေလဲဆိုတာကိုကျွန်တော်ရဲ့မိဘတွေခံမရပြီးပြောချတယ်ကျွန်တော်ခက်ရိုင်းရိုင်းပြောလိုက်နားကြမ်းမကောင်းဖြစ်သွားပြီဟုတ်ပြီအများကိုမင်းချင်တာကပစ္စည်းကြီးချွေးရမှမင်္ဂလာဆောင်ဖို့လေရင်နဲ့ဘုံကျဲကြတဲ့အချိန်မှာအများအဆက်ကပါဖြစ်လို့ပိတ်နေတာလေကချင်းပြည်နယ်စစ်ဘေးရှောင်နေတဲ့အချိန်မှာဘုံကျဲတိုက်ခိုက်လိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့ကလေးတွေကျွန်တော်တို့ရဲ့တိုင်းရင်းသားမိသားစုတွေကြီးခိုက်ခံရပြင်းပြင်းထန်ထန်လူစုလိုက်ပြုံလိုက်တပ်ဖြတ်သွားတဲ့အချိန်မှာအများရှက်အလုံးကပါရင်ပိတ်နေတာတော့ကြာပြီနေမှာစာသင်နေတဲ့အချိန်ကျွန်တော်တို့ရဲ့ကလေးတွေကိုစာသင်လေးစာအန်တန်းတွေကိုတိတ်ဆိတ်သွားပြီးတော့ဘုံနဲ့လက်သက်သန်ကျွန်တော်ကလေးတွေရဲ့ဘုံတွင်းတန်တွေဖြစ်ပြောင်းလဲသွားအောင်လေရင်နဲ့ပေါင်းအားရဘုံနှလုံးချဲချသွားတဲ့အချိန်မှာခမည်းတော်လူပညာရှင်တွေမာချောင်းဟာတာကရင်ပြည်နယ်မှာဘုံကြီးကြောက်ပေါ်တဲ့လေကိုပေါ်လာရပုံပုံလုံးနဲ့ကျဲချသွားတဲ့အချိန်မှာခင်ဗျားတို့ဘာကြောက်ပေါက်ပိတ်နေကြတာခင်ဗျားတို့ပေါက်ပွေကိုဘာတွေပိတ်နေလဲဆိုတာကိုကျွန်တော်တို့သိတယ်ဒါကြောင့်တကယ်ပဲကျွန်တော်တို့ပြည်သူကခင်ဗျားတို့အားလုံးကိုကျွန်တော်တို့ရဲ့ဒက်လော့စင်းနဲ့မှာထည့်ပြီးသားခင်ဗျားတို့ကတည်လူဖြစ်နေပြီဗျာဟုတ်ပြီအဲ့ဒါနဲ့ဆက်ဆက်ပြီးတော့ not something to go on ဒီမှာဒီကြာအဲ့ဒါကတော့နေပေါင်း90ကြောချာလေးချင်ပြင်ဆင်ထားတဲ့ခိုးဆိုးလူနိုင်ကျောင်းရည်ပါလို့လက်ရှိအချိန်မှာကျွန်တော်တို့တော်လိုင်းရေးကာလအရင်ဆုံးသောကြာကာလတွေကိုလည်းကြောက်ရှိနေပြီဒီအချိန်မှာလည်းပဲကျွန်တော်တို့တော်လိုင်းတော်လူငယ်အားစုကြီးရဆွမ်းဆောင်ရှင်ကိုလည်းကျွန်တော်တို့ပြည်တွင်ပြီးရပြီဒါပေမဲ့ကျွန်တော်တို့ရဲ့ကျန်သူကျွန်တော်တို့ရဲ့အပတ်ကျွန်တော်တို့အပတ်ကလူတွေရဲ့ယူဟာတွေကိုလည်းကျွန်တော်ယူပါကိုယ့်အတွက်ဒီပြပါသူတို့တက်တာကခိုးမယ်လူမယ်နိုင်မယ်မိရှုံးမယ်ဒုတက်ဒါမတ်ဒါမတ်လက်နဲ့ချင်းလက်နဲ့ချင်းစစ်ကိုစစ်နဲ့ကြုံတိုက်တဲ့အချိန်မှာပင်ပြောင်းအောင်ပြီးလေဆိုတာကိုလည်းကျွန်တော်မြင်ပါရည်ဒီလိုရုပ်တံတွေမှာကြည့်ပြီးတော့ဝါဝါဒါဟာရှင်ဘောခေယားဒါတွေလည်းကြုံတွေ့ခဲ့ဟုတ်ပြီကျွန်တော်မြင်ပါရည်လက်ရှိချိန်မှာဂျမက်ဖက်စစ်တက်ကတွင်းမှလည်းပဲပြိုကွဲနေတဲ့တွင်းတွေကိုကျွန်တော်တို့ကြည့်ကြရရှိထားတဲ့တရုတ်ကြီးရဲ့ညွန်ညင်မှုကိုလည်းရရှိထားတဲ့သူဘောဘောမြင်းကုန်တဲ့ရုရှားကလည်းပေါ်မှာတွတ်တော်မှယူကရိန်းကရုရှားမြည်တယ်ကိုတော့ယူကြော်နေတာ။ဆိုတော့ဒီအချင်းတွေမှာဗဗတ်ကြီးဂျပုယာယီတမရာကြီးဂျပုဝင်းကြီးချုပ်ဂျပုကာချုပ်ကြီးဂျပုကိုလည်းပဲသူတို့အချင်းချင်းတောင်မှမန်လင်းမြို့ကိုပေးရခြင်းတချုပ်ကြီးစေပေးပါဆိုကြပြန်လေဟုတ်တယ်ဗျာလက်ရှိကျွန်တော်တို့အခြေအနေတွေကကျွန်တော်တို့ပြည်သူတွေအားလုံးနဲ့ကျွန်တော်တို့လူငယ်တွေအောင်မြင်တဲ့
န်းနိုင်ရောက်ဖို့အတွက်လက်ခံကိုရောက်နေပါသူကျောင်းရဲ့မိဘတွေဒါကြောင့်တိုင်းပြည်လုံးမှာရှိတဲ့တော်တော်ရဲ့မိဘပြည်သူတွေအားလုံးဘေးရန်နဲ့ကင်းရှင်းဖို့ယူဆပေးပါပြီးသွားရှင်ကျွန်တော်တို့လုံဆောင်ရှာတဲ့လုပ်တွေအကုန်လုံးကိုပြည်သူကဝေးတက်ဖွဲ့ဝင်နေတဲ့တစ်ပြဘဝပူပေါင်းဆောင်ရွက်ဖို့ကျွန်တော်လေးလေးနက်နက်တိုက်တွန်းရှင်းတဲ့ဒီကနေ့ရဲ့ဗီဒီယိုကိုဆုံးသက်ချင်ပါတယ်နောက်မှာလည်းဗီဒီယိုလေးကိုတစ်ချက်ပို့ပေါင်းအောင်ကျွန်တော်ကြိုးစားနေပါတယ်ခင်ဗျာကျွန်တော်ရဲဘော်ရှက်လိုက်ပါဖက်စစ်တပ်ခမရစိုးရိမ်ခိလက်ကြောက်မှုဆိုတာ ਨੇ ။ဟိုနေရာပြေးပိတ်ဒီနေရာပြေးပိတ်လုပ်နေရရှာ။မန္တလေးမှာလည်းဒီကနေ့တိုင်းဦးသီးမှုဟောကောတိုင်းဆိုးရအွက်ရုံကထွက်ပေါ်လာတဲ့စာတော်ရမိမိတို့ရဲ့စာရွက်စာတမ်းနဲ့အမြန်ဆုံးသိသိပြီးဘေးလို့ရဖို့ရွှေ့ကြပါရန်ဆိုပြီးကြောက်အားပုံနေရဲ။ဆယ်ရည်ကိုမန္တလေးကိုဝင်တိုက်မယ်ဆိုတဲ့သတင်းများကြောက်မန္တလေးမှာဖြာရက်ထမီးလောက်သူတို့ကြောက်နေတာတော့ကြည့်ပြီကျွန်တော်တော့တနာမိပါရဲ့တနာမိပါရဲ့သူတို့တွေဟာတနာစရာတရားဝါတွေအဖြစ်ကိုရောက်ရှိလို့တွားနေပါပြီတချိန်ကလွန်ခဲ့သောနှစ်နှစ်သုံးနှစ်ကာလတွေကလက်နက်မဲ့ပြည်သူလူထုကိုရရဲ့ဆက်ဆက်တပ်ဖြတ်ခဲ့ကြတယ်ဖန်စီကြာပြီပါဇက်တွဲကိုရွေနှွေးပူလောင်းထည့်ပြီးမနှက်ကြရင်အလောင်းလာပြန်ဆိုခဲ့ကောင်းကျွန်တော်တို့ PDF ပြည်သူ့ကာဝေးတက်တဲ့ဒီမျိုးပြပျောက်ကြားတပ်ဖွဲ့တွေများဖန်စီမိခဲ့ရင်အပိုင်းပိုင်းဖြတ်ဆလာအိတ်နဲ့ထုတ်ထုတ်ပြစ်ခံခဲ့ရကျွန်တော်တို့နဖူးတွေကိုနဖူးတွေကိုကြီးတဲ့ချိန်ဖြစ်ခံခဲ့ရစစ်ကြောရေးမှလူရုံမပေါက်မိစ္ဆာခဲ့တာတို့မတနာဘူးခုနတော့တနာမိပါတယ်ဒါတွေကိုပြန်တွေးပြီးကျွန်တော်တို့မတနာဘူးတန်တရားတပတ်လေးပေါ့ဝိလေတယ်ဆိုတာဝိဆိုတာဘဝမဟုတ်ပါဒီကနေ့တော့အကြောင်းကြီးကြောက်အကြောင်းကြီးကြောက်နေတဲ့အချောက်တဲ့ဖတ်စစ်တဲ့ရဲ့အခြေအနေကတော့ကျွန်တော်ပြောပြစရာမလိုအောင်မူဆယ်ပြည်ဦးတွေမန္တလေးတပိန်ချင်းစင်ကူပသိမ်ကြီးရှမ်းမြောင်းနဲ့မမာပြည်အထက်ပိုင်းတစ်ခုလုံးမှာချီတော့အောင်ဖတ်စစ်တာကြောက်လာပါကဆိုတဲ့လေပိုင်းတိုင်းနဲ့နာမကဆိုတဲ့အနောက်မြောက်တိုင်းနာပါကဆိုတဲ့အနောက်ပိုင်းတိုင်းအန်းတိုင်းစစ်ထားတဲ့တုံးခုကိုဒါမဲ့တပတ်အတွင်းမှာတော့ရှသွားနိုင်ချင်အခင်းချင်းတွေတွေ့ဒါသာသာပြုံးလဲအင်းအားနည်းလာလဲဖတ်စစ်တာဘာလို့လို့ဘာကံရမမသိမယူမရဲဖြစ်နေတာကတော့အထူးငင်းစရာမလိုတော့တွေ့ရှိဖြစ်ဆိုတော့ဗမာပြည်အထက်ပိုင်းကတော့ဟုတ်ပြီညကျော်လေးကရင်ဖတ်ကြီးတို့ဘာလို့ပြီးကြတယ်ဆိုတော့ဖာပုံမြုပ်ကိုတိတ်ပိုက်ရရှိလေဝိုင်းရံပိတ်ဆို့ထားစဲလို့ကျွန်တော်သိရမကြာခင်ကာလအတွင်းမှာဖာကြီးတို့တိုက်ပွဲဝင်မယ်ဆိုတဲ့သတင်းများလဲကြားရပြီးတကားဖွင့်လိုက်ပိတ်လိုက်အစည်းအဝေးအများပြားလဲလုပ်နေတယ်လို့သိရကျွန်တော်စောင့်ကြည့်ရပါတီတို့ကလည်းနှစ်ပေါင်း80ကျော်တော်လိုင်းရေးတွေ့ကြုံကြီးနေခေသူတွေတော့အပေါ့ကြပါခက်တာကစလုံးစနောက်စိတ်ထဲမှာဘာလို့များဖြစ်နေလဲဆိုတာဒီလိုတော့တွေးကြရဖြစ်ပါဘာတွေကိုမျော်လင့်နေတာလဲပါတီတို့ရေလို့လေမေးချင်လိုက်ပြီကျွန်တော်တို့ယုံကြည်ပါကရင်လူလူကိုယုံကြည်နိုင်ငံတော်ရောက်နေတဲ့ကရင်လူမျိုးအပေါင်းကိုကျွန်တော်ယုံကြည်ပါတီတို့ဒီတိုင်းတော့ထိုင်မနေတော့ဘူးစတ်ထတာစော်လိုက်ရင်တော့ဘာဘီအမီကိုဖြတ်ပြီးတော့ကရင်မွန်တွင်းသားရင်အကုန်ရရင်တော့ဖတ်စစ်မင်းပဲပြည်ဝင်ဖတ်စစ်တောက်တို့မင်းနိုင်ကြပြောဒီကြောင့်လည်းကိုပြောပြီးကျွန်တော်ပြောချင်တာကဒါသတင်းချင်းချုပ်ပြီးဖြစ်ပါကျွန်တော်အဓိကသုံးသပ်ဆွေးနွေးမဲ့ကိစ္စကမနေ့ကလာရှုပ်ကိုဝါတက်ပြီးထပ်ဝင်လာတဲ့ကိစ္စပေါ်အခြေတည်ပြီးဝါကဘာဖြစ်ချင်နေတာလဲဆိုတာမျိုးတွေးမိလို့ဖြစ်ပါလက်ရှိအခြေအနေမှာတော့ဝါဟာလက်တွေ့နဲ့ကင်းကွာတဲ့အခြေအနေချက်တစ်ဆောင်ထုတ်ထားတော့ကျွန်တော်တွေ့ရတယ်ဘလို့လက်တွေ့နဲ့ကင်းကွာလာလဲညက်ကျော်ကြီးဆိုတော့ငင်းငင်းကြီးဆွေးနွေးကြဖို့တိုင်းပြည်ကြီးအမြန်အေးချမ်းကြဖို့ဆိုတော့လက်တွေ့မဆန်တဲ့ညညာချက်ကြီးလူလူကိုစန့်ကျင်တဲ့လူလူရဲ့
သဘောဆန္ဒကိုလှစ်လူရှုတဲ့ကြီးညာချက်တို့တဆောင်ကျွန်တော်တို့တွေ့တာ။နောက်တစ်ခုကဝဟာတရုတ်ရဲ့ proxy တွေကိုတင်လာပြီးတော့ဗမာပြည်ထဲမှာလာပြီးတော့မြန်မာတော်လှန်ရေးထဲမှာဝင်ရောက်ကစားလာလားဆိုတဲ့မျိုးမျိုးနဲ့ကျွန်တော်စဉ်းစားမိ။အဲ့တော့ကျွန်တော်တို့ဒီနေရာကနေတိတိကျကျပြောချင်တာကဝတ်တတ်တော်ကြီးခဲ့ပြီနိုင်ငံရေးစီရေးစီးပွားရေးပညာတတ်တွေဖြစ်မယ်လို့ယုံကြည်တယ်သို့တော့အတွေးမမအကြောင်းကိုကျွန်တော်ဒီနေရာကနေမေတ္တာရက်ခံလိုပါတယ်အတွေးမရင်အမြင်မမယ်အမြင်မရင်အလုပ်ပါမယ်ဆိုတဲ့အကြောင်းလဲပြောချင်ပါသေးတယ်ဗျာလက်ရှိကျွန်တော်တို့ຫນွေဦးတော်လန်ရေးဟာလူလူကဆုံးဖြတ်မယ်လူလူရဲ့အဆုံးဖြတ်အမိတ်တော်ကိုနာခံပြီးစင်နွဲနေတဲ့ဖက်စစ်စနစ်စစ်သုံးစစ်အစ်စ်အာလာချင်းစနစ်စစ်အုပ်စုစစ်ရန်နေအားဆိုတဲ့စစ်သုံးစစ်အပိတချေမို့အမြင့်ဖြတ်ရင်ဆုံးဖြတ်ချက်ဖြစ်ပါလူလူချမ်းမတ်ထားတဲ့ဆုံးဖြတ်ချက်အမြင့်ဖြတ်ချေမို့နောက်တစ်ချိန်မှာဖက်စစ်တက်တို့စစ်အာဏာရှင်စနစ်မြမမီပေါ်မှာမျိုးတုံးပြောက်ကွယ်တော့ဒီတပွဲတော့ငတ်ငတ်သေးသေးမြေပဲကြံ့ကြံ့ငါတို့ရအောင်တော်လံပဲဆိုရင်ဆုံးဖြတ်ချက်ဖြစ်ပါဒီဆုံးဖြတ်ချက်ကိုဝါပေါင်းရင်တိုင်းသာအီအောင်တွေကတချို့သောအီအောင်တွေကသိရှိပြီးဖြစ်သူဝါတက်တော်ကြီးကိုကျွန်တော်အဓိကသိရှိစေလိုပါနောက်တစ်ဆင့်ကဝါရဲ့အနောက်ကကျွန်တော်တို့စီကူprocy policy လာကစားတယ်လို့မူဝါဒတွေလာကြိုက်တွင်းတယ်လို့လုပ်နေတဲ့အေဒီဂျင်ဆွေမျိုးပေါက်ဖော်ကြီးလို့ခေါင်းစဉ်တက်ပြီးဖက်စစ်တကခေါ်ခေါ်နေတဲ့တရုတ်နိုင်ငံတော်ကြီးကိုလည်းနိုင်ငံတော်အစိုးရကြီးကိုလည်းကျွန်တော်ပြောလိုတာကကျွန်တော်တို့မြန်မာပြည်ပြည်သူလူထုရဲ့ဆုံးဖြတ်ချက်ကိုထိကပါဟီကပါလုပ်ဖို့ဝေယောမွေနောက်ကစားဖို့မိမိရဲ့လက်ကင်တုံးတက်တွေနဲ့မြမငွေမှုတော်လန်ရေးကိုခြေလေဖို့အကျိုးစီးပွားအတွက်နဲ့ဒီအတိုင်းဆက်လုပ်နေခြင်းလေဆိုရင်တော့နောက်တစ်ချိန်မှာတရုတ်နိုင်ငံဟာလုံးဝမယုံကြည်ရဘူးဆိုတဲ့နိုင်ငံဖြစ်ကျွန်တော်တို့ပြည်သူတွေအသေးနှလုံးမှာဆွဲဆွဲထင်ထင်ဖြစ်သွားပါတယ်ခင်ဗျားတို့ရဲ့ပိုလန်မှာကျောက်ဖြူရင်းနဲ့စီမံခန့်အေယာဝီမြစ်စုံလက်မတောင်းတောင်း၎င်းနီကဲဆက်ယုံအများပြရှိတဲ့အကျိုးစီးပွားတွေကိုဆက်လက်ဆောင်ရွက်ဖို့စိတ်ဆန္ဒရှိတယ်ဆိုရင်တော့တရုတ်နိုင်ငံမှာလူကြီးမင်းများဟာ NUG နဲ့တော်လန်ရေးတပ်တွေစီကိုကြီးကပ်စကားပြောရမယ်အချက်ရောက်လို့လာနေပါNUG နဲ့ PDF တွေကိုမဆက်ဆံခြင်းဘူးဆိုရင်တော့အဲ့အကျိုးစီးပွားတွေတခါလေပြန်ပယ်ထားလိုက်။ဘာကြောင့်လဲဆိုတော့အောင်ဝဲဟာကျွန်တော်တို့အတွက်ပဲ။ကျွန်တော်တို့နိုင်အောင်တိုက်မှာမနိုင်နိုင်အောင်တိုက်မှာဖြစ်တဲ့ပွဲမလို့ယတိပြတ်ဤကဲ့သို့ပြောရခြင်းဖြစ်ပါ။အရှမအင်အားကြီးတယ်ကဘာမှာစူပါပါဝါနီးပါကုလသမဂ္ဂဗီဒီယိုအာဏာရတာတွေတရုတ်နိုင်ငံလူကြီးမင်းများအနေနဲ့လူကြီးလူကောင်းဆန်ဆန်နဲ့မိမိတို့အိမ်ကြီးချင်းနိုင်ငံတွေကိုမြစ်တာတရားနဲ့ဆက်ဆံပြီးအတူတိုးတက်အောင်ပြုစုပြောထောင်ပေးကြရမှာဖြစ်ပါတယ်။ဤကဲ့သို့မတွေ့ပဲရေလိုက်လွဲပြီးငါအကျိုးစီးပွားတာအဓိကငါစီးပွားရေးတာအဓိကငါချမ်းသာရင်ပြီးရောဆိုတဲ့စိတ်ကူးတွေနဲ့မိမိအကျိုးစီးပွားအရေးကြီးရှေးရှုပြီးတော့စစ်အာဏာရှင်ကိုခင်ဗျားတို့မြေတောင်မြောက်ပေးခဲ့တာအခုခမရတို့မြေတောင်မြောက်ပေးခဲ့ပါတယ်ဆိုတော့စစ်အာဏာရှင်ဟာခမရတို့ကိုရင်ဝဆောက်ကံပြီးတခါလာထင်ရဆိုင်ကြီးပြည်သူလူထုနဲ့တိုင်းပြည်ကိုဖျက်နေတာဖြစ်ပါထို့သူတရုတ်နိုင်ငံရဲ့အကျိုးစီးပွားအားလုံးလည်းအစဉ်ကြေမဲ့တဲ့မင်းအောင်နိုင်ရဲ့အောက်မှာရေစုံညောသွားရပါမယ်ဒါကြောင့်မို့တရုတ်နိုင်ငံတော်အစိုးရသမ္မတရှီကျင့်ဖင်နေတယ်ကွာတရုတ်နိုင်ငံကပါတီပေါ်လစ်ဘယူရိုကြီးဒီစကားကိုကြားစီဖို့ကျွန်တော်ဒီနေရာကနေပြောတာဖြစ်ပါလက်ရှိရှိနေတဲ့လူချင်းမင်းတို့ရဲ့အကျိုးစီးပွားနဲ့အနာဂတ်မှာကျွန်တော်တို့မြန်မာနိုင်ငံနဲ့
ဆက်ဆံရေးကောင်းမှုတည်ဆောက်ပြီးအတူလက်တွဲမဲ့စိတ်ကူးရှိခဲ့တယ်။တေဝရဲ့ပိုလမအစီမံကိန်းကြီးအပေါ်ဝင် BNR နော်ဆိုတော့အစီမံကိန်းကြီးအပေါ်အခြားသောမဟာဗျူဟာစီမံကိန်းတွေကိုဆက်လက်အကောင့်ထည့်ဖို့ချင်းချင်းလူကြီးမင်းတို့တော်လန်ရေးနဲ့စကားပြောအောင်ဖြစ်ပါတော်လန်ရေးတက်တွေနဲ့သို့မဟုတ်NUG ဆိုတဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့စကားပြောကြရတော့မှာဖြစ်ပါလေအခြားသောတိုင်းရင်းသား ERO များနဲ့စကားပြောကြရတော့ဖြစ်ပါမဟုတ်ရင်တော့ငါဒီလိုလုပ်တာမှားလေခြင်းဆိုတဲ့နောင်တနဲ့အကျိုးစီးပွားတွေလက်လွတ်ဆုံးရှုံးမှုကြုံလာစရာကိုအခင်းချင်းကြီးကပြဆိုနေပါတယ်တယုတ်ပြည်ဟာတော်လန်ရေးနဲ့မဆင်းခဲ့ပါကျွန်တော်တို့တချိန်ကတရုတ်ပြည်ကိုတီထောင်ခဲ့တဲ့ဒေါက်တာဆွန်ရက်စင်စတင်တော်လှန်ခဲ့တယ်။ဒေါက်တာဆွန်ရက်စင်ဆိုတဲ့ခေါင်းဆောင်ဒီခေါင်းဆောင်ကြောင့်ကျွန်တော်ပြောစရာမလိုတော့တရုတ်ဝန်ကြီးများသိပါလိမ့်မယ်။နိုင်ငံတည်ဆောက်ဖို့အတွက်နိုင်ငံကောက်ဖို့အတွက်သူတမရရာသူကိုစွန့်ပြီးတရုတ်နိုင်ငံတော်ကြီးပေါင်းစည်းညီညွတ်အောင်တည်ဆောက်ခဲ့။နောက်တစ်ခါမော်စီတုံးဆိုတဲ့တရုတ်တော်လှန်ရေးခေါင်းဆောင်ကြီးရဲ့စေကူစိတ်တန်းတဲ့အခင်းချင်းကြီးဆောင်ရွက်ခဲ့တဲ့တော်လှန်ရေးပုံတံတရရာကျွန်တော်တို့ဗမာတော်လှန်ရေးနဲ့နိုင်ရှင်ပြီးတော့ကျွန်တော်တို့ဘလို့ခံစားမိနေရလဲကျွန်တော်တို့ဘလို့စိတ်ကူးနေလဲရှစ်ဆက်နေလဲဆိုတာတရုတ်လူကြီးများခံစားသိရှိနိုင်လိမ့်မယ်လို့ဆက်အဲဒါမို့လက်ရှိရှမ်းမြောက်ရှမ်းတောင်နေပြည်တော်ကြီးဝင်မဲ့မန္တလေးကြီးဝင်မဲ့စစ်ပွဲတွေမှာလူကြီးမင်းတို့ပါဝင်ပတ်သက်မှုတွေကိုရိုးသားစေချင်ကျွန်တော်နိုင်ငံငြိမ်းချမ်းရေးကျွန်တော်နိုင်ငံပြန်လည်ကောင်းမွန်ရေးအတွက်တရတရပါဝင်နေမှုတွေရှိရင်လေကျေးဇူးတင်ပါတယ်သို့တော့မရိုးသားသောအကျိုးစီးပွားအခြေခံတဲ့စိတ်ကူးစိတ်တမ်းတွေနဲ့ရှမ်းမြောက်ကိုငါတို့ဘလို့ကစားပြီးငါတို့ဘလို့ရယူဘလို့လုပ်မယ်ဆိုတဲ့မရိုးသားသောအကြံစီများရှိခဲ့ပြီအဲ့ဒီမရိုးသားသောအကြံစီများကိုအကောင့်တွေဖို့မှုတွေများရှိခဲ့ပြီမြမာရီရဲ့နှလုံးသားရဲမှာဘယ်တော့အခါမှယုံကြည်မှုကြားနိုင်မှမဟုတ်ကြောင်းလေးလေးနက်နက်သတိပေးလိုက်ပါအဲ့တော့ကျွန်တော်ဒီစကားဒီဆွေးနွေးမှုတွေကိုအဆုံးသတ်ရည်လက်ရှိတပိတ်ချင်းကိုရပြီဆိုတဲ့တည်င်းနေထပ်ပေါ်နေတယ်လို့ရလောက်တဲ့အနေထားလဲဖြစ်နေပါစင်ကူးမရရအသိကြီးတပိတ်ချင်းစစ်ကမန္တလေးအထပ်ပိုင်းတစ်ခုလုံးကိုစစ်ကိုအခြေပြုရပြီဖြစ်ပါတယ်။လာရှောကတော့ဖက်စစ်တပ်ဘုံမကျဲရဲပဲဖင်တော်အောင်ကြောက်နေပါတယ်။မူဆေကတော့ပြည်ဦးတွေကတော့ကျွန်တော်ပြောပြစရာမလိုတော့အောင်ပြည်ဦးတွေကလူတွေတော်လိုင်းတက်ပြီးအောင်ဘွဲနဲ့အတူပြည်တော်ဝင်ကြိုဆိုပြီးပါတယ်။ပြည်ဦးတွေကိုပဲပြောကြမှာမူဆေကတော့ကြိုမှာမဟုတ်ဘူး။မူဆေမှာစီးပွားရေးတဘာတွေပြုတ်ပြီးထုတ်တခါမူဆေကလူတွေကြုံရင်လည်းကျွန်တော်တို့သဘောတူပါကြုံပါအရသာဒေသခံတွေကြုံမွေးတွေအခြေခံလူရန်းသားတွေကတော့တော်လန်ရေးကိုကြိုက်တယ်နှစ်သက်တယ်ကြုံဆိုကြဒါပေမဲ့ဟိုမရောက်ဒီမရောက်ဂျားခွားတိုင်စီးပွားရေးရောင်ရောင်ဘာကောင်တွေကတော့ကြိုက်မှာမဟုတ်ဘူးနော်သူတို့အကျိုးစီးပွားစစ်တပ်နဲ့လုပ်ရင်လက်ပေးလက်ယူနေအကုန်လုံးမရပါဘူးဗျာဆိုတော့ကပမာပြည်အထက်ပိုင်းကပွဲသိမ့်ပါတော့သိမ့်မကြဘူး KIA ရလည်းမကြခင်ထိုးစစ်တွေစတင်လာလာနိုင်တယ်လို့တိတိကျကျပြောလို့စင်ကူကိုရတာပြီးရင်ညီပုံမှာခင်ဗျားတို့ကြည့်နော်ကျန်တာဆက်မပြောတော့အဲ့တော့အောက်ပိုင်းကရင်ကတော့အမိကိုဖြတ်သိမ်းနိုင်ဖို့ကြိုးစားပါလို့ကျွန်တော်တို့မြစ်တာရက်ခတ်ပါလေအောက်ဘွဲကိုလေတဆက်ဆက်နဲ့ပြည်သူတရလုံးကမျောလင့်နေတဲ့အကြောင်းတော်လိုင်းရေးတက်တော်များနေတကွာတိုင်းသားအီအိုများကိုတရင်စကားဒီနေရာကနေပါလို့တဲ့ပါလို့ပါအောက်ဘွဲရရင်ကျွန်တော်တိုင်းသားအီအောင်ကြီးကျွန်တော်တို့ PDF တော်လိုင်းကြီးတက်ဘူးကျွန်တော်တို့ LPDF တွေမြို့ပြ UG တွေတခန်းတနာကြီးဂုံပြူပွဲကြီးလုပ်ပြီးတော်လိုင်းကြီးကလာအကြောင်းကိုပြန်ပြောရင်ခိုင်မာတောင်တင်းတဲ့စီးပွားရေးအင်အားကြီးတဲ့နိုင်ငံကြီးရဩဇာရှိတဲ့တရားစတာပေါ်ကျွယ်ဝတဲ့နိပညာအားကောင်းတဲ့ပညာရေးစနစ်မြင့်မားတဲ့နိုင်ငံတော်တည်ဒီနိုင်ငံမျိုးကို
တည်ဆောက်ကြရမယ်လို့ပြောရင်ဒီမြန်မာပြည်အောင်ပါပဲအားလုံးကိုကျေးဇူးโอเคအစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ